ုင်ငံကိုတရားမဝင်လာရောက်အလုပ်လုပ်ကင်နေတဲ့ရွှေ့ပြောင်းအလုပ်သမားတွေကိုထိုင်းအာဏာပိုင်တွေကတရားမဝင်အထောက်အထားဖြင့်ဘက်ခေါ်ပိုင်ရောက်ကပ်ပြုလုပ်ပေးလေးရှိပါတယ်။ဒီနှစ်အတွင်းမှာဘက်ဖွင့်နိုင်မယ့်အခြေအနေရှိနိုင်လားဆိုတာကို DNA ကရွှေ့ပြောင်းအလုပ်သမားရေးကုညီဆောက်ရှောက်ကြတဲ့အဖွဲ့အစည်းတွေကိုမေးမြန်းထားတာတွေကိုပြောပြပေးပါမယ်ရှင်။ကျွန်မကတော့စိတ်မကိုဗစ်ကာလအပြင်အလုပ်သမားတွေကိုပြန်လည်လက်ခံတဲ့2020-2023ခုနှစ်တွင်မှပယောက်ကလုပ်ငန်းစဉ်ကိုဇက်တိုက်ဖွင့်လှစ်ပေးခဲ့ပေမယ့်ဒီနှစ်မှာတော့စက်တင်ဘာလအထိဖွင့်လှစ်မယ့်သတင်းမရှိသေးပါဘူး။တစ်ဖက်မှာလည်းမြန်မာနိုင်ငံရင်းနှီးစစ်မှုထမ်းဥပဒေကြောင့်ယခုနှစ်အတွင်းထိုင်းနိုင်ငံကိုတင်းရှောင်လာကြတဲ့လူငယ်တွေကလည်းအလုပ်လုပ်ကိုင်နိုင်ခွင့်ရဖို့ဗတ်ဖွင့်မယ့်အချိန်ကိုစောင့်မျှော်နေကြပါတယ်။ဒါပေမဲ့ထိုင်းနိုင်ငံအတွင်းကနိုင်ငံရေးအပြောင်းအလဲတွေနဲ့အခြေအနေတွေအရဘတ်ဖွင့်မယ့်အခြေအနေမရှိတော့ဘူးလို့သတင်းတွေထွက်နေသလိုတန်နေချီတဲ့တရားမဝင်နေထိုင်သူတွေကြောင့်ဘတ်ဖွင့်မှုလိုတဲ့ဆိုတဲ့အမြင်တွေလည်းရှိနေပါတယ်။ထိုင်းနိုင်ငံအခြေစားရွှေ့ပြောင်းအလုပ်သမားရေးဆောင်ရွက်နေတဲ့ MAB Foundation ကတော့အချိန်ကိုစောင့်ကြည့်အောင်ပဲဆိုပေမဲ့ဘတ်တွေဟာပြန်ဖွင့်ရမယ့်အခြေအနေမှရှိတယ်လို့သုံးသပ်ထားပါတယ်။ကျွန်တော်တို့သုံးသပ်မိတာတော့ဒီလိုလိုဆယ်တော့တစ်ချက်တော့ကျွန်တော်တို့စောင့်ရမယ်လीနော်။ပါကြောင်လဲဆိုတော့ဒီလူတို့ဒီရက်120ဒီစီမံကိန်းပေါ့နော်ဒီရွှေပြောင်းအလုပ်သမားတွေကိုသူကလိုက်လံဆန်းစစ်ပြီးတော့လိုက်လံဆစ်ဆင်းနေတဲ့အချိန်ပေါ့နော်အဲ့အာဒီအော်တိုပါလာအထဲမှာပထမပတ်လောက်မှာပြီးမယ်ဆိုတော့တစ်ချက်ဆောင်ကြည့်ရမယ်ဒီလောလောဆယ်တော့သူတို့ဒီဖန်စီပေါ့ရက်120ဖန်စီမှာတစ်ချက်ဆောင်ပြီးမှပဲသူတို့ပြန်ဖွင့်နိုင်မလားမဖွင့်နိုင်ဘူးလားဆိုတော့တစ်ချက်ဆောင်ကြည့်ရမယ်ပြီးတော့ဒီခုလက်ရှိအလုပ်သမားတွေကဒီသူတို့ရဲ့လက်မှတ်ကဒီ13ရက်နေ့ပေါ့နော်ဖေဖော်ဝါရီလ2025မှာတတန်းကုန်မဲ့လူတွေအများကြီးပေါ့နော်ပြီးတော့လက်ရှိမှာဒီ MOU U10 ဆိုတာဒီထိုင်းနိုင်ငံထဲမှာ၄နှစ်ပြည့်တဲ့ MOU အလုပ်သမားတွေလည်းအိမ်ပြန်ပြီးတော့မှတတန်းတိုးရမလားဒါမှမဟုတ်ရင်ဆက်မှာပဲနေဆက်မှာဆိုရင်ကော့တောင်းနဲ့မြောက်ဝတီပေါ့နော်သူတို့ကဒီမြန်မာနိုင်ငံနေMOU ဆန်အစရာရှိတယ်အဲ့ဒါတို့ပြန်ပြီးတော့မှတက်တန်းတိုးဖို့ရအဲ့ဒါတွေလည်းပါတယ်ပေါ့နော်တို့ရဲ့ကြင်ညာထားတို့ကြင်ညာထားတဲ့အတိုင်းဆိုရင်တော့တို့ဖွင့်ကိုဖွင့်ပေးရမှာလေလက်ရှိမှာတော့ထိုင်းအာဏာပိုင်တွေကရက်120စီမံချက်ဆိုပြီးတရားမဝင်နေထိုင်အလုပ်လုပ်ကိုင်နေသူတွေကိုစစ်ဆေးဖမ်းဆီးမှုတွေပြုလုပ်နေပါတယ်စက်တင်ဘာလဆန်းအထိမြန်မာလူသားပေါင်း3000နီးပါးဖမ်းဆီးခံရတာရှိနိုင်တယ်လို့ထိုင်းနိုင်ငံရောက်မြန်မာလူသားတွေကိုကူညီနေတဲ့ AAC လက်တွဲကူညီအဖွဲ့ကဥက္ကဋ္ဌကြီးကခန့်မှန်းပါတယ်။ဒီစီမံချက်ဟာအော်တိုဘာလဆန်းပိုင်းမှာပြည်ဆောင်မှာဖြစ်တာကြောင့်စီမံချက်အပြီးမှာဘတ်တွေပြန်ဖွင့်နိုင်မလားဆိုတဲ့ညှို့လင့်ချက်တွေရှိနေပါတယ်။ထိုင်းနိုင်ငံအတွင်းကိုတရားမဝင်ရွှေ့ပြောင်းနေထိုင်လုပ်ကိုင်နေသူတွေထဲမှာမြန်မာနိုင်ငံသားတွေတန်းနေချေရှိနေတာကြောင့်ဗတ်ဖွင့်မှုအတွက်မျှော်လင့်ကြသူတွေထဲမှာမြန်မာရွှေ့ပြောင်းတွေကအများဆုံးပါဝင်နေပါတယ်ဘာဖွင့်မဖွင့်မဘောနော်ဘယ်လိုလဲတော့အလုပ်ပါကလည်းစီဒီရိုက်မယ်ဘကောကိုရိုက်မယ်တတိယလည်းရိုက်ပြီးမယ်တောင်းဖို့လို့ရှိရင်တနည်းနည်းနဲ့ဘောနော်ကိုကဒီဘာဖွင့်မယ်ဆိုရင်လုံးလုံးကိုခွင့်လမ်းတစ်ခုခုတော့ကောင်းစီဒီလည်းဘောနော်အမေကလည်းတော့ကျေညာဘကလည်းမဖွင့်မဖွင့်တော့ဖွင့်ရရတဲ့ရွှေ့နေဘူးရွှေ့လိုက်ဘူးဒီနေ့ဖြစ်လာဒီနေ့ဖြစ်လာတော့မျော်လင့်နေတဲ့ဆောက်လေးကဘယ်နည်းနဲ့ကောင်းအောင်လဲချင်းရလည်းစမပြေမကြပနာလည်းကမရှိဖွင့်နေတော့တို့ချင်းရလည်းမကြပနာလာပန်းဒီတော့မကလည်းမကြပနာလာပန်းလည်းရှိတယ်။ဒါလည်းကလုံးလုံးမစီစဉ်လာတဲ့သူတွေကလည်းကုန်ကမကမလည်းဖြစ်ကုန်မယ်တချို့ဆိုလည်းမျိုးမျိုးကိုရီးယားတို့ဘာလို့တော်ဖို့စီစဉ်လာဂျပန်တို့ဘာလို့တော်ဖို့ပြီလို့နိုင်ငံသားတိုင်းပြည်တွေတော်ဖို့စီစဉ်လာရလိမ့်တော့ပေါ့ကိုယ်တော်မှာပါတဲ့ပေါ်ဝင်ပြီးတော့ပေါ်လို့မရတော့ကမကမနဲ့ဖြစ်ပြီးတော့ဖြစ်ချင်ရဖြစ်ရဆိုပြီးတော့ဒီဘက်ကိုလာတဲ့လူတွေများတယ်ပဲ။ကောင်းမှုဖြစ်ရင်တော့ကောင်းတော့မလို့ပထမတရားမှုနဲ့ဒီမှာလာမလို့ချင်တော့ဒီနေ့နှစ်ဆန်းပိုင်းကထိုင်းအလုသမားရေးဝန်ကြီးဌာနကအလုသမားအုပ်စု၃စုကိုတက်တန်းတိုးပေးဖို့နဲ့ဗတ်အသစ်လုပ်ပေးဖို့ဆိုတဲ့ဆုံးဖြတ်ချက်ချမှတ်ထားမှုရှိတယ်လို့အလုသမားရေးလှုပ်ရှားသူတွေကသိရပါတယ်။အလုသမားအုပ်စု၃စုဟာ၁အလုရှင်ရှိပေမဲ့အထောက်အထားမရှိသူ၂2025ခုနှစ်ဖေဖော်ဝါရီလမှာအလုလုခွင့်တက်တန်းဝတ်ပါမယ့်ကုန်ဆုံးမဲ့သူတွေ၃နေဆက်မှာရသည့်အလိုက်လာရောက်အလုလုကင်ကြသူတွေဖြစ်ပါတယ်
။ဒါကြောင့်ဒီနှစ်အတွင်းမှာဘတ်ပြန်မဖွင့်ဖြစ်ရင်တော့ဘတ်တွေပြန်ဖွင့်ဖို့ရှိနိုင်တယ်လို့အလုပ်သမားကြီးလှုပ်ရှားသူတွေကခန့်မှန်းနေကြတာဖြစ်ပါတယ်။တရားဝင်အထောက်ထားနဲ့ပတ်သက်ပြီးတော့ပြန်လုပ်ပေးဖို့အစီအစဉ်ရှိလားဆိုတော့ရှိတယ်လို့ပြောလို့ရတယ်။ဘာဖြစ်လို့ရှိတယ်လို့ပြောလို့ရလဲဆိုတော့ထိုင်းနိုင်ငံမှာကနှစ်စဉ်နှစ်တိုင်းလို့အလုပ်သမားလိုအပ်မှုပြဿနာတွေကိုဖြေရှင်းနိုင်ဖို့ရန်အတွက်ကအိန္ဒိယချင်းနိုင်ငံမှာရှိနေတဲ့အလုပ်သမားတွေကိုအလုပ်သမားအဖြစ်နဲ့ငှားရမ်းအသုံးပြုနေရပေါ့နော်။ဆိုတော့ဒီနေရာမှာကလက်ရှိထိုင်းနိုင်ငံမှာအများဆုံးသောရှေ့ပြောင်းလူသမားကလည်းမြန်မာတွေပဲဖြစ်တယ်။နောက်တစ်ချက်ကလှုပ်ပေးနိုင်မယ့်အနေအထားကရှိကြလားဆိုဘာဖြစ်လို့ပြောလို့ရလဲဆိုတော့ပြီးခဲ့တဲ့ဒီ6လပိုင်းတုန်းကနိုင်ငံသားလူသမားစီမံခန့်ခွဲတဲ့ကော်မတီကဒီကက်ဘိနက်နော်ကျွန်တော်တို့အစိုးရအဖွဲ့ကိုဒီတင်ပြထားတယ်ပေါ့နော်။တရားမဝင်ဖြစ်နေတဲ့လူသမားတွေကိုတရားဝင်ဖြစ်အောင်လုပ်ပေးဖို့နဲ့ဒီလာမယ့်နှစ်လပိုင်းမှာတပ်တန်းကုန်ဆုံးတော့မယ်ရှေ့ပြောင်းလူသမားတွေကိုလည်းပဲဒီထိုင်းနိုင်ငံတွင်းထဲမှာပဲတပ်တန်းဆက်ပေးဖို့ဆိုပြီးတော့တင်ပြတောင်းဆိုထားတယ်ပေါ့နော်အဲ့ဒါတစ်ချက်ပေါ့နော်လက်ရှိထိုင်းနိုင်ငံအတွင်းမှာတရားဝင်မြန်မာရွှေ့ပြောင်းအလုပ်သမား3တန်းဝန်းကျင်ရှိပြီးတရားမဝင်သူ4တန်းဝန်းကျင်ရှိနိုင်တယ်လို့အလုပ်သမားကြီးလှုပ်ရှားသူတွေနဲ့အမျိုးသားညီညွတ်ရေးအစိုးရအလုပ်သမားဝန်ကြီးဌာနကခန့်မှန်းထားပါတယ်ဒီနေ့ရဲ့နောက်ဆုံးရသတင်းတွေကို DNA Facebook Page နဲ့ YouTube Channel တို့မှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။